ကျနေနေ့ကအရှင်ပြိုင်ကစားခဲ့တဲ့ထိုင်းမိပွဲစဉ်16ရက်ပွဲစဉ်တစ်ပွဲအဖြစ်ရွေးမိုးအောင်ရဲ့ရာရောင်အစီအတင်ဟာကရာပီအစီအတင်နဲ့အရှင်ပြိုင်ကစားခဲ့ပါတယ်။တန်ရပြဒနာကနေ့ပြန်လည်တက်တာစားပြုလာတဲ့ရွေးမိုးအောင်ဟာဒုတိယပိုင်ပွဲကစားချိန်50ချမှတ်နေမှာလူစားလဲဝေရောက်ခဲ့ပါတယ်။ပွဲကစားချိန်60နာရီမှာအတင်းပေါ်ရဲ့ကစားကွက်မြင်ပြီးဖန်တီပေးမှုကနေ ရေမိုးအောင်ခွင့်ရရှိခဲ့ပြီးမြိုင်ပန်းနောက်ခံလူကစားပုံကြံတန်းကြပေးပါ၏။အဆိုပါအလုံးဟာကိုရနိုင်တဲ့အနေအထားမှာရှိပေမယ့်ဘောလုံးသားယူပုံကြံတန်းခဲ့တဲ့ကစားသမားကိုတော့ဝင်းနယ်တိုင်ကအပါအဝက်ပြသခဲ့ပါ၏။အဆိုပါပြစ်တဲ့ပုံကိုရေမိုးအောင်ကံပေးရမှာဘိုးပေါက်နဲ့ဝဲချော်ပြခဲ့ပါ၏။ ဝဲကစားချိန်66မိနစ်မှာလေရွေမိုးအောင်ဂိုးသမားနဲ့တအူးချင်းအတွေ့ဂိုးသမားကိုကြော်ပြီးဂိုးရရှိရန်စူးစမ်းခဲ့ပေမယ့်ပြိုင်ဘက်ဂိုးသမားဖမ်းယူနိုင်ခဲ့ပါ၏။ဂိုးရနိုင်မယ့်အကောင်းဆုံးအခွင့်အရေးဖြစ်ပေမယ့်ရွေမိုးအောင်အသုံးချနိုင်ခြင်းမရှိခဲ့ရကိုလည်းတွေ့ရပါ၏။ဝဲအပြီးမှာတော့ရွေမိုးအောင်ရဲ့ရာရောင်အစီအတင်းဟာခရာပီအစီအတင်းကိုနှစ်ဂိုးဂိုးမရှိဖြစ်အနိုင်ရရှိသွား
ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။